ကြားလိုက်ရင်ယူသွတ်သွားစေမဲ့ Ronaldo ကိုတရက်ငှားရင်ပေးရမယ့်ကုန်ကြစီဗိတ်သမားလုံးမင်းလာပါခင်ဗျာမြန်မာပလက်ဖောင်းရဲ့အားကစားစီစဉ်ကနေပြန်လဲကြိုးစိုးလိုက်ပါတယ်ခရစ်စတီယာနိုရိုနယ်ဒိုဟာကဘာပေါ်မှာလွှမ်းမိုးမှုအရှိဆုံး celebrity တွေကတယောက်ဖြစ်ပါတယ်ပေါ်တူဂီစတားဟာအန်နာဆာနဲ့တနည်းလောက်ခပေါင်183သန်းတန်ချင်းရှိတယ်စာချုပ်ချုပ်ဆိုခဲ့ပြီးတဲ့နောက်ကဘာပေါ်လုံးလောကမှာလောက်ခလာစာအများဆုံးကစားသမားဖြစ်လာခဲ့ပါတယ်United နဲ့ Real Madrid ကစားသမားဟောင်းဟာဥရောပမှာအောင်မြင်မှုများစွာရရှိခဲ့ပြီးနောက်အရှိအလဲပိုင်းဘောလုံးလောကကိုချီးမင်းဝင်ရောက်လာခဲ့တာဖြစ်ပါတယ်။အသက်38နှစ်အရွယ်ပေါ်တူဂီစတားဟာအာရှမြေမှာလည်းခြေစွမ်းကြာဆင်းသွားခြင်းမရှိသေးပဲ NSR အတွက် hat-trick 2ချိန်အပါအဝင်twin goal 8 goal ထိ twin ယူထားပြီးဖြစ်ပါတယ်။လက်ရှိချိန်မှာ Ronaldo ဟာတနည်းလောက်ခလာစာပေါင်9400တနားရီလောက်ခလာစာပေါင် 21400 လောက်ရရှိနေပေမဲ့ဒီပမာဏဟာ2019ခုနှစ်တုန်းကရရှိခဲ့တဲ့တနအီလောက်ခလာစာကိုမမီသေးဘူးလို့ဆိုရမှာဖြစ်ပါတယ်။2019ခုနှစ်တုန်းကနာမည်ကြီးကုမ္ပဏီတစ်ခုဟာ Ronaldo ကိုပွဲတက်ဖို့ငှားရမ်းခဲ့မှုပါတယ်။နာမည်ကျော်သတင်းတောက်နှစ်ဦးဖြစ်တဲ့ Rafael Stratman နဲ့ Michael Wansenkar တို့ပေါင်းရထားတဲ့ Football League စာအုပ်ထဲမှာကဘာပေါ်ကအကျော်ကြားဆုံးပုံကိုယ်တွေကိုငှားရမ်းမယ်ဆိုရင်ဘလောက်ကုန်ကြမလဲဆိုတာအသေးစိတ်ဖော်ပြထားပါတယ်။အဲ့ဒီထဲမှာ Ronaldo ကိုငှားရမ်းမယ်ဆိုရင်ပေးချေရမယ်ကုန်ကြစိတ်လည်းပါဝင်နေပါတယ်။sorry ဆက်သွယ်ရေးလုပ်ငန်းတစ်ခုဖြစ်တဲ့ Mobily ဟာ Ronaldo ရဲ့ပုံရိပ်အသုံးပြုကအတွက် Mardi Sport and Image Management နဲ့စာချုပ်ချုပ်ဆိုခဲ့မှုပါတယ်။၄နာရီခွဲကြာကြာမြင့်တဲ့ဓာတ်ပုံရိုက်ကူးမှုလက်မှတ်ထိုးထားတဲ့ဂျာစီ9ရက်နဲ့ Social Media Platform ပေါ်မှာ Post နှစ်ခုတင်ဖို့အတွက်စာချုပ်ချုပ်ဆိုခဲ့တာဖြစ်ပါတယ်။အဲဒီအချိန်တုန်းက Ronaldo ဟာ Social Media ထက်မှာ Sponsor Post တစ်ခုကိုပေါင် 1.6 တန်းလောက်ရရှိနေခဲ့တာဖြစ်ပါတယ်။မော်ဘိုလီကုမ္ပဏီဟာ၄နာရီခွဲအချိန်အတွင်းမှာ Ronaldo ရဲ့ဓာတ်ပုံတွေကိုရိုက်ကူးခဲ့ရပြီးကုန်ကျစရိတ်စုစုပေါင်း9သန်းကျော်ပေးချေခဲ့ရတယ်လို့သိရပါဗျ။ဒါဟာတနာရီကိုပေါင် 2.5 သန်းခွဲကျသင့်ခဲ့ပြီးနာမည်ကျော်ဘလုံးသမားတွေထဲမှာအများဆုံးပမာဏလည်းဖြစ်ပါတယ်။ဒါအပြင်အရင်နေ့မှာရိုက်ကူးထားတဲ့ဓာတ်ပုံတွေကိုလည်းအရှိအလဲပိုင်းနဲ့မြောက်အာဖရိကအေရီယာတစ်ဝိုက်မှာသာအသုံးပြုခွင့်ပေးသွားမှာဖြစ်ပြီးအခြားဒေသတွေမှာအသုံးပြုကျင်တယ်ဆိုရင်တော့ကုန်ကျစရိတ်ထပ်မံပေးချေရမှာဖြစ်ပါတယ်။Ronaldo ဟာ United နဲ့လမ်းခွဲခဲ့ပြီးနောက် Major League အစားအာရှမြေကိုရွေးချယ်ခဲ့တဲ့အကြောင်းအရင်းတွေမှာဒီတစ်ချက်လည်းအပါအဝင်ဖြစ်ပါတယ်။ဥရောပမှာပုံရိပ်အကြီးမားဆုံးကစားသမားတစ်ယောက်ဖြစ်ခဲ့တဲ့ Ronaldo ဟာအာရှမြေမှာလည်းသူ့ရဲ့ပုံရိပ်ကိုထပ်မံချဲ့ထွင်နေတာဖြစ်ပါတယ်။နာမည်ကျော် Forbes Magazine ရဲ့ဖော်ပြချက်မှာတော့ Ronaldo ရဲ့ဝင်ငွေဟာလာမယ့်နှစ်အနည်းငယ်တွင်လက်ရှိအခြေအနေထက်3ဆနီးပါးမြင့်တက်လာနိုင်ွယ်ရှိနေပါတယ်။